จะเรียกแล้วนานๆโดนกระดิ่งกระด้างน่าอยากชักแสงกระดุมเนี่ยดูรู้ว่าพระสารกระดิ่งข้ามต้องอยากพนันแสงโกโก้เนี่ยก็จะเรียกหลานซะคนนี้เนี่ยบัดนี้อยู่พลังศีลสันติดีมากจิมูจิมาโตยานเสดจิญญาတခါရင်တောင်ယူမေခွန်တောင်ယူမေခွန်တောင်ယူဆိုတော့တောင်ယူကြီး၃ရက်နေတယ်ကွာမန္တလေးမြို့၄ရက်၄ရက်၆မြို့နယ်မှာပတိယပฏิပတ်သာသနာတောင်းတဆောင်ကြဘုံတော်ယန္တကရောသာမတိသူတော်ရှင်တိလက်ရှင်၆တောင်း၃တောင်းကျော်တို့အားမာတကိကမေတ္တာနာပြည့်မြတ်တော်စွမ်းစံတော်များလူတိုင်းရတဲ့ခြားဘောကိုအကြောင်းပြုလို့ဖြစ်ပေါ်လာတော့တရားဝင်ဖြစ်ပါလေ။ဣတိယဝဲမှာအလုံးသောတရားတာပြည့်တဲ့ဘောသူတော်ကောင်းတို့ဟာတရားရှင်ဘုရမေကြီးခௌရကအနိကေဓမ္မပဒဒါဂရမဟောကြားခဲ့တဲ့ကြီးပွားဆုံးတရားဟောကြားပေးပါမယ်။ပြိဿယေပါတရားလို့ဟောပါရစေ။အလုံးသောသင်ရဲ့စဉ်းစားနဲ့သိက္ခာတွေလည်းဆင်းရဲနဲ့တော့ကြာတာတောင်းတာပါလို့ဇင်းကဘုရားကြီးတဲ့အခါမှာအစင်္ကာစကိုင်းတောင်းလို့ပြောတာစကိုင်းတို့ရဲ့တောင်းတာစီရင်ကြီးနေတော့အဲ့ဒီတဲ့မှာရတဲ့အခါဘွာလာနေပြီးတပည့်ရဲ့အတွက်ဟောကြားတာသင်ရဲ့စဉ်းစားအလုံးစုံပြောတာဟုတ်ဒါကြောင့်တရားတော်ကိုဟောကြားခြင်းရှိပုံမှာတရားမင်းပိုင်းရှင်မြတ်တော်မူသောသုံးလောကဒုဒ္ဒရှင်တော်မြတ်များကိုဥစွာစာဓမ္မစစ်ပေါ်ကြရအောင်အလုံးဝဲလက်ဥပ္ပစီပုစီချေတရားနမောတိဓမ္မတက္ကဝီနမောတိကရုဏာကရာနမောတိဒီတော့လူတိုင်းလူတိုင်းဟာပြိတ္တိကြီးပွားမှုချမ်းသာမှုလိုချင်ဘူးလားမှန်ပါပါဘုရား။ဒါကြောင့်မို့ကြီးပွားမှုချမ်းသာမှုကိုလေ့ကျင့်ရင်ကိလေသာစင်ကံတော်ဆရာတော်ပြန်ပြီးဆုံးမခဲ့တဲ့ဘုံဝါဒကိုရှိ။အနိလေကောင်းစိလေကောင်း၍အကောင်းပညာဓမ္မသာလျင်သူငါကြီးပွားမည်ကြည်ပွားခြင်းနဲ့လူချမ်းသာခြင်းနဲ့လူဟာနံပါတ်၁အနေကောင်းရမယ်။ဘာကောင်းရမယ်။အ
နေကောင်းတယ်ဆိုတာပြည့်တယ်ကိုချင်းနှုတ်ချင်းကောင်းတာအနေကောင်းတယ်ဆိုတော့အနေကောင်းရုံနဲ့ပြိပိလာဆိုတော့ပြည့်တယ်မဟုတ်သေးဘူးတဲ့ခြိဝါချမ်းသာတင်တယ်ဆိုတော့အနေလဲကောင်းစိတ်လဲကောင်းပြီဒုတိယချက်ကပြည့်တယ်စိတ်နေစိတ်ရလဲကောင်းဖို့ဘယ်လိုခုလားအနေလဲကောင်းပါလို့စိတ်ထားလဲကောင်းပါနောက်တတိယချက်ကပြိဋ္ဌာယေအကောင်းပညာဓမ္မသာလျှင်သူငါကြီးပွားသည်ပညာတတ်ဖို့မလိုဘူးလားမလိုပါဘူးပစ္စုပန်တဲ့နဲ့ဒီဘဝကြီးပွားခြင်းပြိဋ္ဌာယေအတတ်ပညာကောင်းတတ်ဖို့သာသနာမှာကြီးပွားခြင်းနဲ့အိဗာချမ်းသာလို့ခြင်းပြိဋ္ဌာယေအတ္တိပညာရှိဖို့လိုတယ်ဘာပညာရှိဖို့လိုလဲဒီတော့အသိပညာဆိုတဲ့နေရာမှာအသိပညာရှိအောင်တရားများများထားရအောင်တရားများများနာယုံနဲ့မပိသေးဘူးပြိဿယစာများများထားရအောင်ဘာပဲရမယ်အဲ့ဒီအင်္ဂါဒုက္ခချက်ကြီးဒီပိစ္ဆုတ်ပံတန္တရာယောသိပ္ပံချမ်းသာယောမရစရာအကြောင်းရှိပါလားရှိပါဘူးဗျာဒါကြောင့်ဒီလိုရှိပါတတိကအကျဉ်းချုပ်ရှာလို့ဒီကခန္ဓာဆရာတို့ဆုံးပါဘူးအနေလေကောင်းစေအနိမကောင်းစိတ်မကောင်း၍အကောင်းပညာမတတ်ပါသူငါဆုံးယုံ၏ပြိတ္တရေအနေနဲ့မကောင်းဘူးစိတ်ကားနဲ့မကောင်းပညာနဲ့မတတ်ဘူးဆိုရင်ဒီပုဂ္ဂိုလ်ဟာသီဝါချမ်းသာမှုရနိုင်မှာမလားတရားနိုင်ပါဗျာနိုင်ဘူးဒါဆရာတော်ပြားကြီးရဲ့ဆုံးပါဒီတော့ပိစုတ်ပါမှာသီဝါချမ်းသာခြင်းနဲ့ပုဂ္ဂိုလ်ဟာဒီတော့ဒေတာမှာရှင်းပညာရှိတယ်သမားရဲ့အချက်၆ချက်ရှိသာဓုတာပရိသာလေဟာဟာတပါဘူမိမိစ္ဆာတာနေတာကံတိပယံပေါ်တော်အာလတယံဒီကသုတ္တတာဘူမိမိစ္ဆာတာဤဘွာချန္တာချင်းကိုလိုလာတောင်းတာတဲ့မြို့ကောင်းသားမြို့ကောင်းသမီးတွေဟာသာဓုတာအပြစ်၆ပါးကိုလည်းဟာတတ်ပါပဲဆုံးရမယ်ဇီဝကျင်တဲ့လူချမ်းသာကျင်တဲ့လူဟာပြိတ္တရဲ့အပြစ်၆ပါးကိုအောင်နေရမယ်။ဘာ၆ပါးကိုအောင်နေရမယ်။ဒီတော့အပြစ်၆ပါးဆိုတာဘာနေလို့ဆိုတော့နံပါတ်၁နေတာအဲ့အနေများခြင်းကိုလည်းပဲဟာတတ်ပါပဲဆုံးရမယ်။ဒီဘောကျင်တဲ့လူချမ်းသာကျင်တဲ့လူပြိတ္တရဲ့အဲ့ကြီးလို့ရပါမလားမရပါဘူးဗျာအဲ့ကြီးရင်ပြိတ္တရဲ့ကြီးနာမေးတာအိုင်မိုင်ဘူးလားအိုင်မိုင်ပါဘူးအိုင်မိုင်မှာတော့အလုံးလုံးချင်ပါမလားမရပါဘူးအလုံးလုံးချင်ကြီးပွားပါမလားမရပါဘူးဗျာဒါကြောင့်မို့ကြီးပွားကျင်တဲ့လူပြိတ္တရဲ့အဲ့ဒီနေပါလူတယောက်ဟာ6နိုင်10နိုင်ပြည့်လုံများများလုပ်နေတာကံဒီကံဒီအလုံးလုံးတဲ့ကံမှလေးတိလေးကံလုံးတတ်ခြင်းကိုလည်းပဲဟာတတ်ပါပဲဆုံးရမယ်ဒုတိယချက်ကတော့ဒီဘဝကျင်တဲ့လူချမ်းသာကျင်တဲ့လူဟာနံပါတ်1အလုံးလုံးတဲ့ကံမှလေးတိလေးကံမလုံးပါလေးတိလေးကံလုံးပါတော့လုံးပါ၈ရောက်ပါမလားမရောက်ပါဘူးဗျာမရောက်ရင်ကြီးပွားပါမလားဒါကြောင့်ကြီးပွားချမ်းသာကျင်တဲ့လူဟာဆုံးမလက်ဖြစ်ဖြစ်နဲ့လုံးဝပညာရှိတယ်ဆုံးပါနေတာကံဒီဘယံပေါ်တော်တတိယချက်ကတော့ပြိဿယိဘယံကျိုးတဲ့ကလုံးတဲ့ကစီမံတဲ့ကဆောင်ရွက်တဲ့ကမှာကြောက်လန့်မှုပြင်ရမယ်ကြောက်နေမှာတော့လုံးချင်တဲ့လူပြိဿယိလုံးပြပါမလားပြုတ်ချင်တဲ့ကပြုတ်ပြပါမလားဒီအတိုင်းတော့ကြီးပွားချင်တဲ့လူချမ်းသာချင်တဲ့လူပါနံပါတ်3ချက်ကြောက်လန့်မှုမရှိရကောဓောအငယ်ဒေါသ6ချောင်းတရားရှင်ကိုလည်းပဲဟာတက်ပါပယ်ဆွရမယ်ဇီဝကျင်တဲ့လူဇာတာကျင်တဲ့လူကိုလောကကိစ္စဆောင်ရွက်တဲ့အခါမှာဒေါသရှိမှာပါနဲ့ဒေါသဒါနဇာတာတိဒေါသရှိတာကြီးအကြောင်းကျိုးကောင်းစေခွဲခြားတတ်ပါမလားမခွဲခြားမှာတော့ပြိတ္တရေကိုလုံးတဲ့အလုပ်ကဒေါသရှိတာကြီးမှားမလားမှားမလားမမတော့ကြီးပွားပါလားကြီးပွားပါဘူးကြီးပွားလို့ပြင်ရစီ
Aladia adik sudah cemole berhada bahpesonya men. Jiwa jenah lucah tak jenah lumrah tadi. Apian culu ya bangla. Kian kian berkian malu berita ini jiwa bangla. Aladia tiga atau dada. Tiga atau dada alam lode kama. Acing soye lode cemole berhada bahpesonya men. ไว้สักกะนะพิยะสัตตะปุพพะเมียรุติอาหุก้าวสวามะด้วยไม่จะดอกบัวเวสัตติอาหุอาหุอาหุเดี๋ยวที่พ่อจะได้รู้ฉันน่ะดินะดูอะไรได้อนุโลเตกรรมอาเชยสวยลงอย่างมาล่ะไม่รู้อย่างหุล่ะ ถ้าจะเอาชีวิตเนี่ยชีวิตเราของเราเองชีวิตเนี่ยลูกชาติเนี่ยลูกไอ้นี่อิจฉาปาฆิเอาดีกว่าถ้าสมมุติเดี๋ยวเนี่ยที่บรมเมธีโหรกะนิเวศธรรมะกะทาราจารย์มาทาราจารย์มาชีวิตฉันน่ะชีวิตฉันน่ะเนี่ยลูกไปได้อิจฉาคนละฉันไล่มาอย่างอิจฉาคนละฉันไล่มาอย่างเนี่ยเอาดานะวะโตตะติมะโตทุสิกามะตากีตา เป็นยะตะตะธรรมสิวิโตอัปปมัตตะตายะโตภิโวตะลิยะโตสิเตยุสสะจะยะโจโตติติวิวัตติติยะเตยะจะโตภวะจะญะเลยสุเยอุทานะวะโตทัจจวะลุกลาวริยะชิยะเมอริปิโสมันเตเนชีวะจินเนชันตาจินเนสุเยปริตัยหิปุตุอะนุลุกเตกา ถ้าจั่วลงน่ะแต่จั่วจะสิบาลีกุโดลงแต่กรรมปริตัยโหริยาสิโลกุลาครับทีนี้กุโดลงแต่กรรมโหริยาเลยรู้สิบาลีรู้สึกบ่อนุปันนะปัพพกะนะอุปันนะปัพพกะนะนุปาทายะวายโมภิกขิตาอกุโดนี่โหมะผิดอ๋อชูตายะเม ตาเลปริตัยที่ลงจะบ่รู้ล่ะครับนะรู้ยาสินาวปานานะปัพพกะนะนุปปาทายะวายโมมะเกเตเดโพโนสัยตมะลงมาอกุโลขึ้นมาเลยโหมะเพ็ดอ๋อไถไถโพชูซาโหปริตัยรู้ล่ะครับนาวปานานะกุตละนะอุปปาทายะวายโมเกปิตะมะเพ็ดเตเด ตัวเดียร์โบกี้เอาชูซาโบปริตัยอยู่บลูล่ะตันหา6000โดนจอสวนสันโดมันดูเสื้อผู้หญิงตัวโบมันดูล่ะตันหา6000โดนจอไม่ได้เลยจอมตัวโดนะเอาบานานะกุตระนะเป็นโอบาวายะวายโมเพียงมีตาผู้ตัวเดียร์โบแทบเพียงเอาปริตัยอยู่ชูซาโบบลูล่ะ ดังนั้นชาวต้นเหล่านี้สร้างตระหนักเรื่องนี้เอาในเรื่องแค่ดูว่าใครจะอยู่ดูแลได้จากผมเป็นสุขันตระหนักจุดเนี่ยจะชี้ว่าฉันอะไรเนี่ยไม่สบายกันนะเป็นที่อุทานเอาผู้ตุลยาหรือจุดละบาปปัญญาหรือจุดละอย่างไม่เอาดังนั้นวัดดอดตัดดิมันดอกยันต์ตัวสิเรื่องก็จะยังจุดตัวดิบดิบวัดดิบดิบดิบจะดูว่าเนี่ยส่วนนับเป็นเช็คการตัดดิ โยเรกาสุเรกาสีมันสังโยเรกามาตติสีบาสีบาสีบาสีตติสีโดลงงานสังเกตเดียวไปได้ยี่ห้าบาทนะเจ้าสุเรกาเลยไปได้ยี่ห้าบาทนะสีมันสังโยเรกาเลยห้าบาทนะได้จากโอเคสุปันตานาดิฉันชนะไม่สอบยากเลยนับไปให้เจ็บโยเรกาสุเรกาสีมันสังโยเรกา ตติสีบาลนาวเดียจะโดยดีกรรมตาผู้ตัวกรรมอยู่ในกรรมสิ้นเจียนดีแล้วก็ดัดยันเจ้าก็รอที่ว่าจะตัดยันดูผู้ตัวอยู่ในยามาผู้อยู่ในผู้ตัวก็สิ้นเจียนไปปัจจัยไปที่เราผู้ตัวกรรมอยู่ในยามาประเทศไทยมันสิ้นเจียนผู้จูบีกรรมนะจูบีอยู่ตามมา จีนเรียนเด็กๆอาคุณเด็กๆจีนกรณีนี้เสียงเราชนะตีแรกก็จะ
ာမြင်ပန်တာခွန်လေးရဲ့ခွန်တလေးသိခံရတာဒီပြိဿရေတူပြတဲ့ကုသိုလ်ကောင်းကိုစင်ကြယ်လို့လားမစင်ကြယ်လို့လားတူရဲ့ဘဝတစ်ခုကိုကြည့်လိုက်အဲ့ဒီအဘုဒ္ဓကတစ်သေးကြီးရဲ့အလောင်းဟာကုသိုလ်ကောင်းမှာဒီလိုတစ်သေးကြီးဒီတော့ရှင်မင်းနဲ့ကစားတော့တဲ့အခါမှာကိုရော်လေးကလက်ဆုံးကကြွားတာနဲ့ပြောတော့ရှင်ဘုရားသို့ဖို့ပြည့်တော်လားကိုရော်လေးကတည်းကဖွင့်ဝိညာဉ်ရဲ့တော်လို့ဆိုရင်ဘုရားရှင်ဘုရားတကူလို့ရဲ့အိမ်ကိုဆုံးကကြွားပါဘုရားဆိုပြီးတော့အင်းပြန်ပြီးတော့ဆုံးဆုံးကတော့သူ့ရဲ့ဇနီးများကကြာကြာနာနာကောင်းမင်းဆိုတဲ့ဆုံးရင်းတွေတူလိုက်တဲ့အခါမှာတိတ်ပိုက်ပြီးတော့လာလိုက်တဲ့ပြန်တဲ့အခါမှာပြိဿယေနမှာခုနကအဘုဒ္ဓကတတိလောကတော်ရှင်ပိဒါကာသပြန်လာတဲ့အခါကျတော့သူ့တော်ရှင်ဘုရားတပိတော်ရဲ့ဇနီးကဆုံးရင်းနေပြည့်စုံအောင်လောက်လိုက်သလားတပိတ်ပြန်ဖွင့်ပြတပိတ်တဲ့ဆုံးရင်းနေပြည့်နေဘူးလားဒီတော့ပြည့်နေတဲ့ဆုံးရင်းကိုကြည့်ပြီးတော့သူကစိတ်ပတ်သွားအော်ဒီလောက်ကောင်းတဲ့ဆုံးရင်းနေငါရင်ကကျေကျွန်နေများကျွေးပြီးတော့အလုတ်ခိုင်းလိုက်ရရင်ငါစီးပွားရေးစီးပွားရေးတက်လာတယ်ဒီကိုယ်တော်ကဒီလောက်ကောင်းတဲ့ဆုံးရင်တွေစားပြီးတော့ကောင်းမှုချုပ်ခဲ့ရင်တော့လက်သက်ပြည့်ရည့်ရဲ့ဆိုပြိဿကြီးမှတွက်သွားတာလို့စိတ်ကွက်သွားမှာတော့သူပြုတဲ့ပုဂ္ဂိုလ်ကစင်ကြလားစင်ကြလားအဲ့မစင်ကြတော့စေပေါ်လာတစ်သိချစ်တယ်အစားရမှာတော့ရတယ်နံမျိုးဦးကြီးပြပြီးတော့ဒီတဲ့ကမှာမင်းပန္နာခွန်ရဲ့ခွန်ရည်သိခံရတာဒီသိတဲ့ဦးစီကမှာပြုလို့ပြုတာစင်ကြယ်လို့လားမစင်ကြယ်လို့လားဒါကြောင့်မို့ရခဲ့တဲ့လူ့ဘဝကျုံနေတဲ့ကံနာကျုံနေတိုင်းမှာကုသိုလ်ကောင်းဖို့ပြုတယ်ကြက်ပဲပြုပြုတရားပဲပြုပြုတထောင်ပဲပြုပြုကိုပြုတဲ့ကုသိုလ်ဟာအများအားဖြင့်ကျုံနေစင်စေရနာပြတ်ဖို့လိုဘူးလားဘုရားစေရနာပြတ်တာကိုမြတ်ရှင်ကကုသိကမ္မတာကုသိုလ်ပြုတဲ့နေရာမှာစိတ်စင်ကြလာတာပြောတာနော်ဒုသိကမ္မတာဏိသမ္မကာရိနောယတ္တောသိတေယောသောဉာဏ်ယံကျောသောတေသိပြောတတိတနေရကြတို့ဘောခြင်းနဲ့ဆိုရင်ဏိသမ္မကာရိနောကိုပြုလို့ဆောင်ရွက်တဲ့ကံမှာစူးစမ်းစင်ကြယ်မှုရှိရမယ်တတိယချက်ကစီမွေဒီဝိုင်းပဲလို့လို့ပါသာယသာနာယမဲ့လို့လို့အတ္တယပြိဿယမဲ့လို့လို့ကိုလုံးပဲလုံငန်းကိုပြိဿယစုံစမ်းရမယ်တဲ့ဘာလို့ရတော့ဟောဒီလောကမှာနဲ့စိတ်ပြည့်တဲ့လို့ဖြစ်မလားဒီလောကမှာနဲ့သိတော်တဲ့လို့ဖြစ်မလားစူးစမ်းစင်ရင်ဘုလိုဘူးလားစူးစမ်းစင်ရင်ပြိဿယကိုလုံးပဲလုံငန်းမှားမလားမှန်မလားမှန်ပါပါဘာမှမတော့ကြီးပွားချက်သာမရတယ်ဘူးလားဝေညာတ္တသမ္မာသီဝိတောယတ္တောသီလေဥစ္စာဉာဏ်ယံကျောသောတိပိဝတ္တိတနေတ္တာတို့ဘောခြင်းလဲဆိုလို့ရှိရင်ဝေညာတ္တစောင့်စည်းမှုရှိရမယ်တဲ့ပြိတ္တရဲ့ဘာရှိရမယ်ဒီတော့စောင့်စည်းမှုရှိတဲ့နေရာမှာလုံလဲစောင့်ရွက်ပြီဆိုရင်ပြောတိပြောလိုက်တဲ့စကားပြောရမပြောသည့်မပြောရတဲ့စကားကိုမပြောဘဲနဲ့ကြာပရိသတ်ကြီးစောင့်စည်းတာမစောင့်စည်းတာလုံးသိလုံးလိုက်တဲ့လုံးရှိတယ်အဲ့ဒီလုံးသိလုံးလိုက်တဲ့အလုံးကိုနော်မလုံးသိမလုံးလိုက်တဲ့လုံးကိုကိုယ်ကသွားလုံးပြီးရင်ပရိသတ်ကြီးစောင့်စည်းတာလားမစောင့်စည်းတာလားဒါကြောင့်ကိုစောင့်စည်းမှုရှိလို့ရှိတယ်အလုံးကြီးမှားတာကရှိပါမလားမရှိတဲ့အကြောင်းကိုကြီးပွားချမ်းသာမှုမရနိုင်ဘူးလားဝေညာတ္တဓမ္မစီဝိနောဓမ္မစီဝိနောစီးပွားရှာတဲ့ဓမ္မသမ္မာအာစီဝရှာရမယ်ပရိသတ်ရေပါရမီစီးပွားရေလူမှုရေဒီဘုဒ္ဓဘုရားစီးပွားရှာတာရှိဘူးလားဒီတော့အဲ့ဒီလိုစီးပွားရှာတဲ့ဓမ္မဓမ္မစီးပွားနော်ဘုရားသခင်စီးပွားရှာမှာတရားသဖြင့်စီးပွားရှာလို့ရှိရင်ပရိသတ်ရေနည်းနည်းပဲရရရတဲ့စီးပွားစိတ်ချမ်းသာမှုမရှိဘူးလားရှိပါတယ်စိတ်ချမ်းသာမှာတော့ဘယ်သက်ရင်ကိုယ်မချမ်းသာဘူးလားအဲသမာဓိဝပုဂ္ဂိုလ်မိစ္ဆာအာဇီဝနဲ့ရှားမယ်ဝေဘောသိချီရမယ်တန်းချီရမယ်ဒီတော့မစင်ကြယ်တဲ့အတွက်ကြောင့်မိစ္ဆာအာဇီဝဖြစ်တဲ့အတွက်ကြောင့်ဟောဘောကစီးရင်တော့ချမ်းသာစိတ်ချမ်းသာမှုရပါမလားမရပါဘူးဘုရားနိုင်ဘူးဒါကြောင့်ဘုရားရှင်ကိုရောင်းနေကြ
ဒါနဲ့ကြောင့်ဘာဖို့တက်နိုင်ကြလို့တန်ကြာတဲ့နာကောင်းဖို့တပါ
ไอ้โลตันนี่พี่ก็ปริตัยตัวแรกก็ก็ดูจีเตียดูจีทั่วไปแล้วดำมาบ่พญาดูจีฉะนั้นเราญาติๆก็โกตัดไหนเนี่ยไตรกดานาปุถุชนจึงโลตังฆาตบาปีมาตังฆาบลาจองเนาะฉะนั้นไอ้พวกนี้ก็ต้องเสียมาอยู่บ้าง50อยู่บ้านเตียอยู่เนี่ยอสูรอยู่ตัวล่ะดูก็တော့ซินเยတော့ซ่าแล้วไม่สะกวยทั้งไงพวกนี้ပေါ်ရတာပြည့်ရတော့ကျွန်မရတယ်မှာစားရဒါနဲ့အဲ့ဒါလိုပဲဆုံးလောင်းပွဲကြီးရောက်တဲ့အခါကျတော့သူတို့စားနေတာသူများတို့ဖွဲ့ပေါ်ရရမလိုနိုင်တော့သူတို့စားနေကြချမောင်ရကခီးကျက်ကစုံရပြီးဆက်ပြုတ်ပြီးတော့အနာတပါးကဆုံးလောင်းမတ်တက်ကိုသွားတယ်အဲ့လိုသွားတဲ့အခါကျတော့တချို့အပန်း50ပင်နဲ့အပန်း100ပင်နဲ့တက်နိုင်တဲ့ပုဂ္ဂိုလ်တွေကတန်းစီလောင်းသွားကြကံကလည်းဆုံးကျင်လာလားမသိဘူးအဲ့ဒီမတိကနဲ့ဇာနာကုဒ္ဒတို့အလက်လည်းရောက်တော့ပြင်လိုက်တော့ပြိဿရီတော်တော်ဘုရားရှင်တို့မှာချောင်းအဲ့မှာတော်တော်ဘုရားရှင်တို့လာတော့သူတို့ကလည်းစားတဲ့သဘောတည်းမင်းချမောင်ရကပိကျကစုံရလေးပေါ့ဟောမြတ်ရတဲ့ဘက်ကလည်းအဲ့ဒီတော်တော်ဘုရားရှင်ရဲ့တပည့်ရဲ့ချက်နောက်လိုက်တာလောင်းတဲ့အခါကျတော့အဲ့ဒီတော်တော်ဘုရားရှင်ကပြိဿရီဘာဖြစ်သွားလို့ဆိုစိတ်ထဲငါဟောဒီမာနာမယောမသတိသရွယ်ပုံရီပေါ်ပါလျက်နဲ့ဒီလောက်ဆင်းရဲတဲ့သန္တာကုဒ္ဒရဲ့မေတ္တာရဲ့တပိတ်မှာကြာရလားဆိုပြီးပြိဿကြီးတူလိုက်တဲ့ရှင်မောရွယ်အပိကျကသုံးရွယ်လူခံသွားပြီးတော့သူမန္တိတို့ပြောမယ်ရှင်သာတရားတော်ကိုရောက်အပေါင်းပေါင်းချလိုက်တယ်ဗျာပါလို့လိုက်တော့ဒီတော့အဲ့ဒီလိုတော့ကြားလိုက်တော့ခင်ဗျားတို့ကျလို့ဆိုဒီဘူရောတူတာလူခံသွားတာပုံပြစ်တယ်ဆိုတော့စိတ်မကွက်နိုင်ဘူးလားဟုတ်ပါဘူးတရားကို95ရောက်တွေ့တယ်ကွာဒီတော့အဲ့ဒီမေတ္တာနဲ့ဇနာကုဒ္ဒတာပြိဿကြီးမကွက်တဲ့ဇေမာယေတို့ပါသူများတို့ကောင်းကောင်းဖွယ်ဖွယ်ရရမလူနိုင်လို့တို့လူလိုက်တဲ့မောရွယ်မပိညာကစုံရဖို့တော်ပြစ်တာကိုအဲ့ဒီငုံပြင်းတဲ့ကိုရောကြီးကိုတို့အပြစ်မမြင်နဲ့ရှင်မရေတို့သာသနာနဲ့တို့တော့သာသနာပြုနိုင်တဲ့ကုသိုလ်သာသနာကိုလူရနိုင်တဲ့ကုသိုလ်ဖြစ်အောင်ကြိုးစားလို့ဆိုပြီးတော့ဟောမိမပြည့်စုံကိုယောက်ျားပြည့်စုံကချော့ပြီးတော့အေးပေါ်သွားအေးရောက်တဲ့အခါကျတော့ပြိဿရေငုံပြင်းတော်ဆိုတော့အိမာလက်ပဲသားလေးက14နှစ်15နှစ်အရွယ်ဆိုတော့ပြိဿရေတောက်ဖို့မရမခိုင်းနိုင်ဘူးလားထိုင်နိုင်တဲ့အခါကျတော့အိမ်လုံးတို့သုသာနာနဲ့ပြည်လုံးကုသိုလ်ကောင်းမှုပြုခြင်းဒီတိုင်းတော့မဖြစ်ဘူးပူဇော်တဲ့အရာတွေလည်းမရှိဘူး။ကဲကြံရလို့ဆိုပြီးတော့သာသနာ့ကုသိုလ်ကြော။မာသာယံကတို့သာနာနဲ့ပြည်လုံးကုသိုလ်ကောင်းမှုပြုခြင်းလို့သာဟုတို့တစ်သေးတယောက်ရဲ့အိမ်မှာ၃နှစ်၃မိုးလောက်အနာပေါင်မရသေးသာရဲ့အဲ့ဒါမာသာလက်ခံရင်အမေနဲ့ပြည်လုံးပါမယ်။ကလကလာမေးပါဖြစ်တော်ဆိုတော့သာသီသူကလည်းဩမရပြည်အမေတို့ဖေတို့ကကျုပ်ဝေးထားတာပဲဘုရားအလကသုံးပြည့်တဲ့ကုသလကသုံးပြည့်တာမမဟုတ်တာဘုရားသာသနာလူချင်းနဲ့ကုသိုလ်ပြည့်တဲ့တော့ကြောင့်ပေါ့မေတို့မေတို့ရဲ့သားကို၃နှစ်မကောင်းနှစ်30ဖြစ်ပြီသူများအိမ်မှာချုံခံမရချုံခံရပါစေသာသီသူမှာပြောအဲ့မှာဇာနာကုဒ္ဒနဲ့ပရိသတ်ကအာရဝန္တာဖြစ်ပြီးသာမိဖြစ်ပြီးပရိသတ်တချင်းတွေပေါ်သွားနေတာပဲပေါ်သွားလို့ပြေပါပါအခုဆိုရင်တော့ဘုရားတို့ပြောမှာအင်းဘုခေါ်မှာပေါ့အဲ့ဒီပရိသတ်ရဲ့တတိပေါ်သွားတဲ့အခါကျတော့တတိကြီးကိုပြောတယ်တတိကြီးတတိကြီးကျွန်ုပ်ရဲ့သားလေးအိမ်မှာတောက်လို့မရကိစ္စခံနိုင်ပါလေအဲ့ဒါကြောင့်ဘုသားလေးကိုတချင်းအိမ်မှာ၃နဲ့၃ဖို့ကျောင်းခံခိုင်းပြရသေးကျွန်တော်ကိုအတန်ပြာ20လောက်ပေးပါပြိတ္တရေဝေဘလောက်တောင်းနေခြေတော်ကဘုရားတန်းနေရှိတာအဲ့မှာအတန်ပြာ20လောက်ပေးပါသားကို၃နဲ့၃ဖို့အိမ်မှာတောက်တုံကြီးခိုင်းရအောင်ထားပါပြောတဲ့အခါကျဤတော့ရောင်းမှုနဲ့ဝယ်လို့ဆိုပြိတ္တရေရောင်းတဲ့လူကအတင်းရောင်းတယ်ဝယ်တဲ့လူကပြိတ္တရေဈေးမကန်ဘူးလားဒီတော့တတိယကပြောတယ်ဟဲ့မေတ္တာနဲ့သနာကုဒ္ဒတို့ငါ20တော့မပေးနိုင်
နေတာထားခြင်းထားရှိကျက်ပဲပြီးမယ်ဘလောက်ပြီးတော့ရှိကျက်ပဲပြီးမယ်ဆိုတော့ကဲတတိယတတိယပြတာကကျွန်တော်ညီမတို့ယူတာဟောဆိုပြီးတော့အဲ့ဒီငွေလေးရှိကျက်ယူပြီးတော့ဓမ္မလေးတစ်ပောင်ဝယ်လို့ပါဠိဝယ်လို့ဓမ္မလေးပါဘုရားဒီတော့ဓမ္မလေးတစ်ပောင်ဝယ်ပြီးတဲ့အခါကျတော့ဒီဓမ္မလေးကလည်းပဲကံကောင်းရင်တော့သူတို့လည်းဒီဓမ္မလေးကိုဝယ်လိုက်တော့ဟောပရိသေပါလာအမျိုးပါအမျိုးလေးပါလာတော့အိမ်လေးရောက်တော့ပြိဿကြီးတသမကြာဘူးအဲ့ဒီတော့မှကြီးရောမွေးမွေးတဲ့အခါကျတော့အဲ့ဒီတော့မှကြီးကပြိဿကြီးမနှက်ကိုညစ်လို့ရတဲ့နွားတို့ကိုမစားသေးတဲ့ပြိဿကြီးဆုံးရင်ချက်ပြီးတော့တန်ဟာလူလေဘယ်လိုကိုလူတော့ရှင်မယေဘဝသန္တရာတို့ကုသိုလ်ကောင်းမှုတွေမပါခဲ့လို့ကိုယ်လုံးသာနာနဲ့ဒီလုံးသာနာပြုတဲ့ကုသိုလ်ပြအောင်တို့ဖြစ်ပြရဘွားတိုင်းဘွားတိုင်းမှာမွေလူစင်းရဲ့မပြအောင်တို့တကြမမတော့နဲ့မစားကြတဲ့တန်ခါလူပြတို့မနဲ့ညစ်လို့ကြတဲ့တို့ကိုပြဲလိုက်ဆုံးချက်ညနေအဲ့ဒီတော့မကြီးကညစ်လို့ရတာဒီကိုလည်းပဲပြဲလိုက်ရဟောခေါက်ပတ်စီးဦးချက်ပြီးတော့တန်ခါတို့တွေကိုစီးဖြစ်လူရဲ့ပါဖြစ်လူတော့ဒီတော့ကုသိုလ်ဟာဘုရားဆိုတဲ့တိုင်းပဲဒီနေ့တပိတ်သာပြတ်နေတဏှာလို့တော့နောက်နေ့နှစ်ပိတ်သာနောက်နေ့သုံးပိတ်ပြိတ္တရဲ့ကုသိုလ်ကောင်းမှုပြုတဲ့အတွက်ကြောင့်ဒီနွားတို့တွေကဘာမှကြီးရဲ့အကြီးနဲ့ပို့ထွက်လာဘူးလားဟုတ်ပါဘူးဆင်း35လောက်ကြောင်းပါတယ်ကျွန်တော်မန္တလေးကမန္တလေးဒီကူဆရာတော်ကြီးဗုဒ္ဓတက္ကသိုလ်ဆောက်မယ်ဆိုတော့ဒကမာကြီးတော်ကြီးတော်ကသိပေါင်း2000လောက်အဲ့ဒီသိမ်းပေါ်လာတော့လူတွေတော်ညွှန်ပြောတဲ့စကားသိပြီတော့မသားကြတော့ဘုရားသာသနာနဲ့တွေ့လို့တဲ့ကုသိုလ်ကောင်းမှုပြုတာဟာတဲ့တိုင်းကြဒါနကောင်းမှုပြုတာဟာလက်ရက်ခင်းကိုရေခတ်ကြလို့ပါပဲပြိတ္တရဲ့လက်ရက်ပြင်းများခတ်တော့တော့ရေပေါ်မသွားဘူးလားနောက်တော့ဘာဖြစ်လာတော့ဒီအဲ့လိုဘုရားသာသနာနဲ့တွေ့တော့မှာကုသရားနာပြိတ္တတွေရှိမယ်သာသနာ့ရဲ့လူတို့မှာသာသနာ့တွင်ကုသိုလ်တွေပြုမှုတဲ့ပုဂ္ဂိုလ်တွေဖြစ်တယ်။ပြုတိုင်းပြုတိုင်းမှာပုံသွားတဲ့ပုံတွေဒီအကြောင်းလေးတွေနဲ့ဆင်ပြေပြီးရမှာလား။မှန်ပါဗျာ။ဒီတော့လက်ရက်ပြင်ပါလို့လား။ဒီကတ္တကံပြုလား။မှန်ပါဗျာ။ကိုကြည့်လေ။တပိတ္တာကနေနပိတ္တာနပိတ္တာကနေတော့အချင်းတစ်ဆယ်ဇန်ကားထွက်လာတဲ့အခါကျတော့ဘာဖြစ်လို့ဆိုတော့အဲ့ဒီမာဂာမယောမရှိတဲ့ဇောတိလား။ဟာ။မေတ္တာနဲ့သဏ္ဍာန်ဘုရားတို့ရဲ့အိမ်ကတော့ပါကြီးကတနေ့တစ်နေ့ကိုအချိန်25အချိန်25ထွက်တယ်ပြောတယ်။ငါလည်းအာရာပြီးအောင်လို့တောင်းချင်တယ်။သူရဲ့ပြုံတော်ကသူအဲ့ဒီမေတ္တာနဲ့သဏ္ဍာန်ဘုရားကငါတနေ့ကို50သား50သားပို့ဒီပြိတ္တကြီးဘယ်လောက်ပို့ခိုင်းတော့50သား50သားပို့ခိုင်းတဲ့ကာကျော်ဟောသမတော်လူညာရှင်ရဲ့တိုင်းရဲ့ငါမောင်မကြီးမင်းပန္တာသိပ်ပွားရခိုက်ရရဲ့ဆိုပြီးတော့မေတ္တာနဲ့ဆန္ဒကုသကလည်းကြောက်တော့အဲ့ဒီဇာတိကြီးတောက်ဖို့တနည်းအချင်း50တန်း50တန်းတန်းလူပဲနဲ့ပေးရတယ်။ဒါတော့ပေးရရင်မှလည်းနောက်နေ့ကျတော့အဲ့ဒီဇာတိကြီးကလည်းပဲရိုက်တော့ရဲ့ဘာနာလေးကိုရှင်ပြည့်တန်းသွားပြီးတော့ဆက်သားရတော့မင်းလေးပြီးတော့သွားရတဲ့အခါကျတော့လက်ကလည်းတော့ပြည့်ရချင်ပါကြရတဲ့အခါကျတော့ကဲသူ့ကိုယ်တဲ့အချိန်50တန်း50တန်းမကိုတော့ဘူးတန်ခါလူတွေတဲ့ချက်ပြီးသူမစီခုတာလူတဲ့အခါကျတော့ပြိတ္တရဲ့အဲ့ဒီရွာတိကလည်းပြန်လာတဲ့အခါကျတော့မေတ္တာတို့ကလည်းမပုံးဘူးမပုံးမိတဲ့အခါကျတော့ဓမင်းစားပြီးတော့အာရပြအောင်လို့တော့ပဲရှင်မယူကယ်ရတ်ကိုခိုင်းလိုက်တော့ပြိတ္တရဲ့နွားတို့ရှိရဲ့လားအဲ့လိုနွားတို့မရှိတဲ့အခါကျမှအဲ့ဒီမှာငါဒီတိုင်းတော်တို့တောင်းနေကြပါဘီလို့နွားတို့ညောင်းတာတော့ဟာတော့မင်းနေပြီးတော့သွားတယ်ကအဲ့ဒီမေတ္တာနဲ့ဇာတာကုသတို့ကလုံးဝမပို့တော့ဘူးအဲငါအာနာပိဇံလေဆိုပြီးပြိတ္တရဲ့ပါဠိတော်ဆိုတဲ့ကားကြတော့ရှင်ပြေတံသွားပြီးတော့အဲ့ဒီရွာတကြီးကဘုံချောတယ်ကဘာလို့လို့အရှင်မင်းကြီးရှင်မင်းကြီးကျွန်တော်မျိုးတို့မှာကမရောမှာတနေ့ကိုအချိန်35 20ထွက်တဲ့တော့မာကြီးမေတ္တာနဲ့သာသနာ့ဘုရားတို့ပိုင်ပါလေ
အဲ့ဒီပိုင်းရဲ့ဓမ္မကြီးကိုရှင်မင်းကြီးမှတ်ပြီးအောင်ပုံရှုပွက်ရှုစားနေပါလေမင်းဗန္နာဖြစ်သိမှပြိတ္တရွာတကြီးကပါလို့ပဲဘုံမချုံးဘူးလားအဲ့မှာရွာတကြီးကဘုံချိုးတဲ့အခါကျောင်းမှာရှင်မင်းကလည်းပဲသာသာကိုကြည်လို့တဲ့တရားဒိဋ္ဌမင်းကြီးရှင်အဲ့ဒါလို့ဆိုရင်သွားမင်းကိုယ်တိုင်အဲ့ဒီမဲ့ဒိဋ္ဌနဲ့သန္တာကူကလို့အဲ့ဒီအချိန်30ဆန္ဒဖြစ်တယ်မမကြီးတို့မင်းတို့ဒီလိုဆွဲနေဆွဲပေါ်ကနေပေါ်တဲ့အခါကျတော့မင်းတို့ဒီလိုလဲရတော့သရတိကမင်းကြီးကအဲ့ဒီရောသရှိကိုအချိန်30ဆန္ဒထွက်တဲ့ရောမကြီးကိုပြိတ်တယ်ဘဝန်တို့ကြည့်ခိုင်းကြတယ်ဗျာအဲ့ဒီရောမကြီးကလို့အဆက်မှချတယ်ချပြီလားလုံးမပြောတဲ့ပြိတ္တတလိษံအောင်မှာမဟုတ်တာလို့အကြိုက်လားမကြိုက်ဘူးလားမကြိုက်ပါဘူးဗျာဆင်းနေရှင်ပိုတိရတယ်နော်အဲ့မှာတော့လို့ရက်မှာချမပြီးတဲ့အခါကျမှာအဲဒီမှာတတိမဟုတ်တာလုံးတာဖြစ်နေဆိုပြီးတရာဒိဋ္ဌမင်းကြီးကဟာမေတ္တာနဲ့သာသာလို့ကြအဲ့ဒီသင်တို့ရဲ့ဘဝကြီးကိုသင်တို့ကိုယ်တိုင်ညှင့်စေမိတ်ပေးလိုက်တော့ရှင်မင်းကြီးညစ်တာတော့မှာပါရဲ့ဟောဒီတော်မကြီးကိုနင်းနေပြီးတော့ရအောင်နေရသုံးရက်ဆွဲကြရတော့အစာပဲကြီးနောက်လို့မကြီးရတဲ့အတွက်ကြောင့်ပေါ့အနည်းတော့အချိန်အစိတ်30ရပါလိမ့်မယ်ဒါကြောင့်မို့ကြီးကြီးဖြစ်တဲ့အမတားကြီးရဲ့ဆင်အိုးကြီးတန်အိုးကြီးတွေပြီးပါဆိုတောင်းပြီးတော့ပြိတ္တကြီးအဲ့ဒီဆင်အိုးကြီးတန်အိုးကြီးတွေလည်းကန်ချပါပရိသတ်ကတော့မကြီးရဲ့လို့ဟိုလက်ကလေးနဲ့ကြီးလိုက်တာနဲ့ပရိသတ်ရဲ့အလိုလိုပေါက်ကြတာအချိန်20အစိတ်ဖတ်တယ်ကဲပရိသတ်ကြီးသူမပြောနဲ့ကလေးဆန်တော်မှာကောင်းတာကြိုက်တာမကောင်းတာကြိုက်တာလားဟုတ်တာကြိုက်တာမဟုတ်တာကြိုက်တာဒီတော့အဲ့ဒီနွားတို့တွေကိုကြီးပြီးတော့တရာတိကမင်းကြီးကဟဲ့မဒိနာနဲ့သန္တာကူတာတို့နေ့ဒီလောက်များတဲ့ဘဝတို့လေအဲ့လိုဘာလို့ပြိတ္တရေမစစ်ဘူးလားအဲ့လိုစစ်တဲ့အခါကျမှမေတ္တာနဲ့သာနာပူဇော်လုပ်ပါတရာတိတာမင်းကြီးအရှိအရှိတိုင်းပြန်ပြအရှင်မင်းကြီးရှင်မင်းကြီးဟောတဲ့အချိန်30ဆန်းသားရတဲ့ဘဝတို့တွေကိုကျွန်တော်မျိုးတို့တစ်ရက်ကလေးမှစားတော့တဲ့သုံးဆောင်ခြင်းမရှိပါအရှင်မင်းကြီးမန္တန်မြေလို့ရတဲ့ဘဝတို့တွေကိုတခါတော့ရှင်ပြတ်တဲ့စွင့်ချက်လူသားမှာတဲ့အရှင်မင်းကြီးတပိရတော်ဘဝကဟိမတန်စီရင်တော်ပါတဲ့တို့ကြောင့်ပေါ့ညနေကြည့်လို့ရတဲ့သွားတို့တွေကိုတန်တော်ရှင်ပြည့်တွေကိုသောပါစီဦးလေးချက်ပြီးတော့ဆေးအပြည့်လူနာပါတဲ့ရှင်မင်းကြီးကျွန်တော်မျိုးဇမမျိုးတို့တစ်ဆက်မှတောင်းရုပ်မရှိပါပရိသတ်ရေတင်ပြဘူးလားတင်ပါပါဘုရားအဲ့လိုတင်ပြတဲ့အခါကျမှဟောဒီလောက်နားပြလိုက်နွားတို့တွေကိုသံဃာလူနာမနာပါလားတန်ခါလူလားမှာတော့မတို့စားတော့လို့မသိဘူးဆိုပြီးတော့ဟောတော့ကစီးတွေချက်ပြီးတော့အဲ့ဒီမာကာမရောပါမာဝိရကစာသိမ့်တိုက်ကြီးကိုပြိတ္တိသွားလူတယ်တဲ့အဲ့ဒါလို့သွားလူလို့ပြီးတဲ့အချိန်ကစပြီးတော့ခဏကဘုံချောတယ်ရွာတကြီးကိုလည်းပဲကြိုင်ကိုကိုပြုတ်ပြီးတော့မတိတ်တဲ့ဇန္နာကုဒ္ဒတို့မာကာမရောကရွာတကြီးမခန့်လိုက်ဘူးလားအဲ့ဒီဟိုချင်းကရတဲ့မြေပန်းကားတွေကိုလည်းပဲသင်တို့သုံးစားပွဲပြုလိုက်တဲ့ရွှေဝင်ကြောင့်တန်ဗျာတွေပြိတ္တရင်ဟောစုကြလိုက်တဲ့အခါကျတော့အင်္ဂကဒါနာပြုတဲ့ပုဂ္ဂိုလ်ဟာချက်ချင်းချမ်းသာကျွယ်ဝတဲ့တိတ်္ကဇန္နဂုဏမတိတ်္ကတို့ပြိတ္တရင်အခြေကြီးတွေတည်ထောင်ကြီးတွေဖြစ်သွားဘူးလားဒီတော့ဘုရားဒါနာနဲ့တွေ့လို့ကုသိုလ်ကောင်းကိုပြုတဲ့နေရာမှာတိုင်းကဒါနာကောင်းကိုပြုတဲ့အတွက်ကြောင့်ဆင်းရဲတဲ့ဘဝကနေချက်ချင်းချမ်းသာတဲ့ဘဝကိုမဟုတ်ဘူးလားဟုတ်ပါဘူးဒီတော့ချမ်းသာတဲ့ဘဝရောက်ဖို့ဝိဒါကြီးအဲ့ဒီမေတ္တာနဲ့သန္တာဘုရားတို့ကကုသိုလ်တရားတွေမေ့လို့လားမမေ့လို့လားမေ့ပါဘူးဆရာဒါကြောင့်လိုက်ဆွေးနွေးမှာကုသိုလ်တရားကုသိုလ်တရားမမေ့ညာမမေ့ညာဤဘဝချမ်းသာပြီဤဘဝချမ်းသာပြီကုသိုလ်တရားကုသိုလ်တရားမမေ့ညာဤဘဝချမ်းသာမည်ဤဘဝချမ်းသာမည်ဘုရားဆုလိုက်ပါဘုသောတေယမမေညာဤဘဝချမ်းသာမည်ဘုသောတေယမမေညာဤဘဝချမ်းသာမည်
ေမေနာဘုံညဂမေနာယိတောဗျာရှင်ကိုယ်တော်မြတ်ကြီးယတံဗျာရှင်ကိုယ်တော်မြတ်ကြီးဗျာတော်ကိုဟောကြားတော်နာကြီးတော်ကောင်းမွန်ကုသိုလ်ကံစေတနာတို့ကြောင့်မယံတိတော်တိတော်များတို့တရားနေကြကာတာဝိပါကတိအလုံးမရှိရသတိတံမြေတော်သောအမှုတော်အကျိုးကျိုးအကျိုးတူတရားများတွင်ပါ၍အေယံကတဝိပါကတိကောင်းကျိုးချမ်းသာမင်္ဂလာဒုက္ခပြေလုံးကြပြီလေသောဘဝနောက်ကာလ၌ယောဂံကသိဉ္စဉ္စယံမနိဗ္ဗာန်ကိုလွယ်ကူသောအခြင်းလေဉ္ဉံတို့အသိဉ္ဉံတို့ပင်ရပါစေရောက်ပါစေသိပါစေမြင်ပါစေသာဟု၍သုတောင်းပတ္တနာပြုလိုက်